ဆွဲရကျွန်တော်ဆွဲကျင်တာကြရကျွန်တော်အဲ့ pen အဲ့ဘနာပေါ်မှာဆိုအဲ့ canvas ပေါ်မှာဆွဲရ pen ပေါ့နော်အဲ့ဒါကျွန်တော်လိုချင်တဲ့အာမရတာနဲ့ပေါ့နော်ဒါပေမဲ့စာရွက်ပေါ်မှာဆွဲရတော့ကြပြီလေနော်ဘနာပေါ်မှာဆွဲရင်လည်းအခုအဲ့ဘနာက martox ပေါ့နော်ကျွန်တော်အဲ့ဇက်ကောင်လေးပါတဲ့ဟာဘနာကထွက်မှာအာ printed ပေါ့နော် print လောက်ထားတဲ့ version ထွက်မယ်နောက်အခုကျွန်တော်ဆွဲလဲဆွဲပြီးအခုရင်းနေတဲ့လူတွေလည်းဆွဲပေးဖြစ်ပါတယ်ဟုတ်ဟုတ်ကဲ့ဟုတ်ဟုတ်ဟုတ်ကျွန်တော် product ဒါပေမဲ့ကျွန်တော်နဲ့ business partner ရှိပါတယ်ဟုတ်ကျွန်တော်တယောက်တည်းလုပ်တာပေါ့ product လောက်မှာစာပြပေးတဲ့တွေစာပြကျွန်တော် Christmas မှာဖြန့်ကျင်တာဒါပေမဲ့ပြောလို့မရသေးဘူးเนาะကိုယ်လည်းမကြွမ်းတဲ့အပိုင်းဆိုတော့ဟုတ်ခုကလေးရတယ်ပရိသတ်တွေကတော့အကိုလည်းတင်တာတော့လိုချင်ကြတယ်ဟုတ်လိုချင်တယ်ကျွန်တော် message တွေအချိန်လုံးပို့ကြတယ်နောက်တော့မလားဆိုပြလာလာပြီးဆွဲခိုင်းနေတော့လူတွေတအားများနေပြီများတယ်အခုဟိုတငယ်ချင်းတွေမကောင်းမိမပါဆွဲခိုင်းမနက်ကလေးကပါသူ့ကိုဆွဲပေးပါဆိုလို့ပြောနေတာကြိုက်ကြတယ်ဟုတ်အဲ့တော့အဲ့ဒီအခု gallery မှာအဲ့ဒါလေးကိုရောင်းမှာတော့ဘယ်လိုလဲ gallery မှာအဲ့လို t-shirt တွေအဲ့လိုဖနက်တွေလည်းကျွန်တော်တို့ရှိမယ်ပေါ့နော်နောက်များသောအားဖြင့်ကျွန်တော်ဆွဲထားတဲ့အဲ့ doodle sheets တွေ and ကျွန်တော် acrylic paintings တွေနောက်ပြီးတော့ watercolor နဲ့ဟာတွေရောပေါ့နော်အစုံမဲ့ဟို display တော့ဘယ်လိုလုပ်ရမလဲမစဉ်းစားရသေးဘူးဟုတ်တော့ဒီကိစ္စလေးကအလုပ်လဲပြန်များတာပေါ့နော်အခုတော့များတယ်ဟုတ်အချိန်လဲပေးရတာဆိုတော့ဒီ music bank လဲလုံးနေရတာဆိုတော့ဘယ်လိုလဲ music bank ဝင်နေအားရော့သွားမယ်မညော့ဘူးမညော့လုတ်အချိန်ခွဲပြီးလောက်ရတာပေါ့အဲ့မဲ့ခဏပဲလေဟိုကဆိုင်ဖွင့်ပြီးသွားရင်တတူလဲပတ်သွားတတူ run မဲ့ဝင်နှန်းပါညာနဲ့တတူ run နေမှာပေါ့နော်ကျွန်တော်ဆွဲနေရုံပဲအခုရပိုင်းကတော့ဟိုတောက်ချောက်အလုပ်များနေတယ်များတယ်ဟုတ်မနေ့ပြန်တော့ဒီပွဲအတွက်တရှင်းစတိုင်မယ်ဟုတ်ပုံဆွဲရလေပုံဆွဲရကျွန်တော်မပင်မန်းပုံဆွဲရကျွန်တော်ရဲ့ meditate လုပ်တဲ့နေပဲ relax လုပ်တဲ့နေပဲဘာလို့ပုံဆွဲနေတဲ့အချိန်မှာကျွန်တော်တခြားဘာမှမစဉ်းစားဘူးအချင်းအကြောင်းလည်းမစဉ်းစားဘူးရှင်းရေးဖို့လည်းမစဉ်းစားဘူးပရိသတ်တွေအကြောင်းလည်းမစဉ်းစားဘာမှမစဉ်းစားဘူးဆိုတော့အဲ့လိုမျိုးမစဉ်းစားဘူးလိုရလေနော်လူကအမြင်နဲ့တစ်ချိန်လုံးတစ်ခုကိုစဉ်းစားနေတော့မကောင်းဘူးပေါ့အဲ့ဒါကြောင့်ပုံတွေဆွဲမြဲဆွဲပြတာတိတ်မစဉ်းစားချင်တော့လေကျွန်တော်ကြည့်မိစလာတော့မတ်စုံနေတဲ့ပုံလေးဆိုအခုအိမ်မှာပဲပေါ့နော်ဟုတ်တယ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 ်ဆွဲကြတော့တစ်ချိန်ချင်းနဲ့နေရာယူပြီးတော့ AC ဆွဲတာဟုတ်ဟုတ်ဆင်ပြေတဲ့နေရာမှာဆင်ပြေလို့တိုင်းပြီးဆွဲနေကျွန်တော်အိမ်လုံးမှာကျွန်တော်ဆွဲတဲ့ပစ္စည်းတွေနေရာတိုင်းမှာထားတာကျွန်တော်ဂျုံတဲ့နေရာမှာဆွဲခြင်းလို့အမိဘကြောင့်တည်းမှာလည်းကျွန်တော်ဆွဲတဲ့သဘောတက်ရှိတယ်အဲ့ကန်းထဲမှာလည်းရှိတယ်အိမ်ရှိအဲ့လိုထိုင်တဲ့နေရာမှာလည်းရှိတယ်ဂျုံတဲ့နေရာမှာဆွဲတယ်ဗျာအဲ့တော့စိတ်ကကြတော့စိတ်ကဆိုတာအိမ်မှာလည်းပဲဒါကိုစီလို့ဒီချိုနဲ့စီလို့ပြန်လွှင့်မှုတွေအဲ့လိုမျိုးတွေရောဖြစ်တယ်မဖြစ်ဘူးသူတို့ကလည်းအဖေပုံဆွဲနေရင်ဘာသိမ့်မပြောဘူးပါဆွဲနေလဲလာကြည့်အဲ့လောက်ပဲအခုဟာနေအခုလက်ရှိဆိုရင်အဲ့လိုအများကြီးဖြစ်နေတော့ကျွန်တော် gallery ဖွင့်မယ် gallery ဖွင့်တော့မယ်ပေါ့နော်ပြီးနေပြီဆိုင်ပြင်တာတို့ရောအဲ့ဒါပြီးပြီ now ကျွန်တော်အခု Thai band တပန်နဲ့ကျွန်တော်အခုဟို collaboration ပေါ့နော်အဲ့ project အဲ့ဒါဒီရမယ်အဲ့လောလောဆယ်အဲ့ဒါရှိတယ်ဒါတော့အခု connect ပြင်တယ်ဘယ်ပဲကျွန်တော် big band ဒီကျွန်တော် stage live ပဲကျွန်တော်စင်မမှာကြာပေါ့ဆိုပြတက်ပြီဘရမဆိုမှာမဟုတ်ဘူးဟို the voice လိုမျိုးမှာကျွန်တော်စင်မတက်ပြီအဲ့လိုမျိုးကတော့တမျိုးပေါ့နော်ဒါပေမဲ့ကျွန်တော်ဒီ stage live ကျွန်တော် music studio live အားလုံးကိုကျွန်တော်သူများတခြား artist တွေကိုကျွန်တော်တေးရေးအနေနဲ့လိုက်ပြီး produce လုပ်ပေးရတာလွဲရင်ကျွန်တော်တကူစာစင်မတက်ဖို့က big bag နဲ့ပဲဆိုတော့အဲ့ဒါကျွန်တော်အစောစားပြတယ်ကလည်းပြောပြရတာပြောလိုက်လူတွေသဘောမပေါက်မှပြောနေပေါ့နော်အခုတော့အခုလည်းပြောနေရတော့မှာပဲကျွန်တော်စိတ်ထဲမှာဖြစ်ချင်တာတွေကိုအနည်းဆက်ဆုံးဒီပေးနိုင်တာဒီကျွန်တော်နဲ့အခုဒီနဲ့ band member တွေပဲရှိတယ်ဆိုတော့အဲ့ဒါအပြင်ထွက်ပြီးတော့ကျွန်တော်သိလုတ်ဖြစ်မယ်မထင်ဘူးဟုတ်ကဲ့ပါဘာလို့ band အနေနဲ့လုတ်ချင်လို့လဲ music လုတ်နေတာဟုတ်အဲ့ဒါလဲပါတော့အဲ့တော့ band အနေနဲ့လက်ရှိရောဒါပါတယ် project တွေထွက်လာအောင်လဲဟုတ်ကဲ့ဘလို့ဆိုရခုနကပြော Thai band နဲ့တွေ့တဲ့သချင်းလေးလုတ်เสียရရှိရောဘယ်တော့ထွက်လာမလဲတော့မသိဘူးကျွန်တော်ဥပဒါကျွန်တော်တို့လည်း single တွေရှိတယ်ဒါပေမဲ့ဂျာထဲမှာ show တွေရှိတော့မတီးပြတ်သေးဘူးဟာ show ကတော့အနည်းဆုံးတော့20မြန်လေးပွဲပေါ့တက်တက်မဟုတ်ကျွန်တော်တို့ရှိတယ်21မှာတော့ပွဲရှိသေးတယ်21 22 21ကတောင်ကြီးပြီး22ပြန်လာ19တည်းအစားတာ19မှာလည်းတပွဲရှိတယ်ဆိုတော့ရန်ကုန်ကတော့ဒီ22ပွဲပေါ့22တပွဲပဲဒီ fan တွေအတွက်ဘာရှိလို့လဲ fan meet up လေးတစ်ခုလုပ်ဖို့ရှိတယ်ဒါပေမဲ့အဲ့ဒါကနင်းစောသေးတယ်ပြောမယ်ဟုတ်ဒါဆို page တွေဒါအများနဲ့အားပေးရမယ့် page တွေဟုတ်အလုပ်တွေအများကြီးလုပ်ထားပါတယ်အလုပ်အများကြီးလည်းတပြုံလာကြီးထွက်လာပါလိမ့်မယ်အလုပ်ဟုတ်ချက်ကြည့်ပေးပါဦးဟုတ်ကဲ့